ါရှင်အခုနားဆင်ရမှာကတော့ DNA ရဲ့ Pocket အတန်လွင့်စီစဉ်ပဲဖြစ်ပါတယ်ဒေါ်လန်ရေးတိုက်ပွဲကာလဖြစ်တာနဲ့အညီတနေ့တာသတင်းဖြစ်ရတဲ့ကိုနှွေဦးဒေါ်လန်ရေးသတင်းတွေကပဲဖုံးလွှမ်းထားတတ်ပါတယ်နှွေဦးဒေါ်လန်ရေးတဲ့ကလာတဲ့စစ်ရေးနိုင်ငံရေးသတင်းတွေအပြင်တနေ့တာသတင်းဖြစ်ရတွေတခြားစိတ်ဝင်စားစရာလူမှုစီးပွားဘဝသတင်းတွေလည်းရှိနေတတ်ပါတယ်ဒီကနေ့ဧပြီ6ရက်မှာရရှိတဲ့တနေ့တာသတင်းဖြစ်ရတွေကသတင်းတချို့ကို DNA ရဲ့ Pocket Season မှာစူးစီးဖော်ပြပေးလိုက်ပါတယ်ဒီ season ကိုတော့ကျွန်မနန်းခမ်းနဲ့အတူကျွန်တော်မောင်သိန်းကစူးစီးတင်ဆက်ပေးသွားမှာပါပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့ NLD ပါတီရုံးတွေဇက်တိုက်ဖြက်စီးခံနေရတဲ့သတင်းကိုတင်ဆက်ပါမယ်။စစ်ကောင်စီကပြင်ဆင်ပြဋ္ဌာန်းတဲ့နိုင်ငံရေးပါတီမှတ်ပုံတင်ဥပဒေအရမှတ်ပုံပြန်မတင်တာကြောင့်ဖြတ်သိမ်းတယ်လို့ကြေညာပြီးနောက် NLD ပါတီရုံးတွေစိုင်းပုတ်ဖြုတ်ချခံရတာနဲ့ဖြက်စီးခံရတာတွေဇက်တိုက်ဖြစ်နေပါဗျ။စစ်ကောင်စီက NLD ပါတီအပါအဝင်မှတ်ပုံပြန်မတင်တဲ့နိုင်ငံရေးပါတီတွေကိုဖြတ်သိမ်းတယ်လို့ကြေညာပြီးနောက်ရက်အပိုင်းတွင်ရန်ကုန်မြို့ကပါတီရုံးတချို့ရဲ့စိုင်းပုတ်တွေဖြုတ်ချခံခဲ့ရတယ်လို့မန္တလေးမြို့မှာလည်းအလားတူဖြစ်စဉ်တွေဇက်တိုက်ဖြစ်နေတာပါမန္တလေးမြို့ပသိမ်ကြီးမြို့နယ် NLD ပါတီရုံးဟာဧပြီလ5ရက်ညပိုင်းကဖျက်ဆီးခံခဲ့ရပြီးပါတီစိုင်းပုတ်ဖြုတ်ချခံရတယ်လို့ရုံးရှိမှစိုက်ထူထားတဲ့ဗိုလ်ချုပ်အောင်ဆန်းနဲ့ဒေါအောင်ဆန်းစုကြည်တို့တားဖနှဦးပိုစတာလည်းဖျက်ဆီးခံခဲ့ရပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းကလည်းမန္တလေးမြို့ကမြို့နယ် NLD ပါတီရုံးတခုရဲ့စိုင်းပုတ်ကိုညအချိန်မှာဖြုတ်ချဖြက်စီးခံခဲ့ရပါသေးတယ်။အခုလိုပါတီရုံးတွေကိုဖြက်စီးနေသူတွေဟာစေအုစုဘက်ကလုံနေတာဖြစ်တယ်လို့ NLD ပါတီဘက်ကပြောဆိုမှုတွေရှိပေမဲ့ DNA ကတီးခြားအတိမပြုနိုင်သေးပါဘူး။စစ်ကောင်စီဟာအာဏာသိမ်းပြီးနောက် NLD ပါတီရုံးတွေကိုချိတ်ပိတ်တာတွေမျိုးလဲလုပ်ခဲ့ပူးပြီးအာဏာသိမ်းပြီးနောက်၈လဝန်းကျင်အကြာ2021ခုနှစ်အောက်တိုဘာလအတွင်းချိတ်ပိတ်ထားတဲ့မန္တလေးတိုင်း NLD ပါတီရုံးကိုညအချိန်မှာဖောက်ခွဲဖြက်စီးခံခဲ့ရပါသေးတယ်။စစ်ကောင်စီကဖြတ်သိမ်းတယ်လို့ထုတ်ဖော်ကြေညာထားတဲ့နိုင်ငံရေးပါတီတွေရဲ့ပိုင်ဆိုင်မှုတွေကိုဘလို့စီမံမယ်ဆိုတာတရားဝင်ထုတ်ပြန်ပြောဆိုတာမျိုးမရှိသေးပါဘူးစစ်ကောင်စီရဲ့နိုင်ငံရေးပါတီများမှတ်ပုံတင်ဥပဒေအရတော့ဖြတ်သိမ်းခံရတဲ့ပါတီတွေရဲ့ပိုင်ဆိုင်မှုတွေကိုသိမ်းယူနိုင်တဲ့အလားအလာတွေရှိနေပါတယ်ပါတီဖြတ်သိမ်းကြောင်းကြေညာတာနဲ့ပတ်သက်လို့လက်မခံနိုင်တဲ့အကြောင်းထုတ်ပြန်ထားတဲ့ NLD ပါတီဘဟုအလုပ်ကော်မတီကတော့ပါတီပိုင်ပစ္စည်းတွေပြက်စီးရင်စေအုပ်စုတာဝန်ခံရမှာဖြစ်တယ်လို့ထုတ်ဖော်ပြောဆိုထားပါတယ်ဆက်လက်ပြီးတော့မန္တလေးမှာတောင်ဆန်းစုကြည်လမ်းပေါ်ကစိမ်ပန်းပင်တွေခုတ်ထွင်ဖယ်ရှားခံရတဲ့ဆိုတဲ့အကြောင်းကိုဆက်လက်ပြောပြပေးပါမယ်။ပြီးခဲ့တဲ့ NLD အစိုးရလက်ထက်မှာမန္တလေးစီပင်တာယာရေးကော်မတီကဆောက်လုပ်ခဲ့ပြီးတောင်ဆန်းစုကြည်လမ်းလို့လည်းလူသိများတဲ့မန္တလေးမြက်ပါရဲ့38လမ်းပေါ်ကစိမ်ပန်းပင်တွေကိုစစ်ကောင်စီကခုတ်ထွင်ဖယ်ရှားလိုက်တယ်လို့မန္တလေးမြို့ခံတွေက DNA ကိုပြောပါတယ်။ဘာကြောင့်ဆိုတာရှင်းရှင်းလင်းလင်းမသိရပဲအဲ့ဒီလမ်းတစ်လျှောက်အပင်နေရာလောက်ရှိတဲ့စိမ်ပန်းပင်တွေကိုစစ်ကောင်စီကခုတ်ပစ်ပြီးတော့တခြားအပင်တွေပြောင်းဆိုင်နေတာလို့ဆိုပါတယ်။တောင်ဆန်းစုကြည်ရဲ့မွေးနေ့ဖြစ်တဲ့2019ခုနှစ်ဇွန်လ19ရက်မှာအဲ့ဒီလမ်းကိုစောင့်ဝင်ခဲ့တာဖြစ်ပြီးတော့အရင်ကတော့အဲ့ဒီလမ်းနေရာဟာတပ်ပိုင်မြေဖြစ်ခဲ့တာပါ။လမ်းစတင်ဖွင့်လှစ်ချိန်ကမှတ်တမ်းတွေအရဒီလမ်းမှာစိုက်ဖို့စိမ်ပန်းပင်တွေကိုတင်ကဟာဖောင်ဒေးရှင်းကထိုင်းနိုင်ငံကနေဝယ်ယူလူတန်းခဲ့တာလို့တွေ့ရပါတယ်။NLD အစိုးရရဲ့မန္တလေးမြို့တော်ဝင်ဒေါက်တာရဲလွင်လက်ထက်မှာကောင်းမွန်တဲ့လမ်းခင်းလက်ရာတစ်ခုဖြစ်တယ်လို့စိမ်ပန်းပင်တွေရဲရဲနီနီတက်တာကြောင့်လဲတောင်ဆန်းစုကြည်လမ်းဆိုတဲ့လူမှုကြားကနာမည်နဲ့လမ်းမြင်ကွင်းဟာပနာတင်ခဲ့ပါဗျ။လက်ရှိစစ်ကောင်စီကခုတ်ထွင်လိုက်ချိန်မှာတော့အဲ့ဒီလမ်းကစိမ်ပန်းပင်တွေဟာလုံးဘက်3ပေလောက်နဲ့ပေ30လောက်အထိရှိနေပြီဖြစ်တာကြောင့်တဘာဝပတ်ဝန်းကျင်ချင်းမြတ်နိုးတဲ့သူတွေကလည်းဝမ်းနည်းနေကြပါဗျ။စကောင်စီကအဲ့ဒီစိမ်ပန်းပင်တွေကိုနေရာပြောင်းရွှေ့ဖို့လုပ်တာမျိုးမဟုတ်ဘဲနဲ့အပိုင်းပိုင်းဖြတ်တောက်ခုတ်ယူသွားတာလို့မန္တလေးမြို့ခံတွေကပြောပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာစစ်တပ်စီလက်နက်မယောင်းမှုကုလသမဂ္ဂမှတမ္မကြီးဦးကျော်မိုးထွန်းတိုက်တွန်းတဲ့သတင်းကိုတင်ဆက်ပါမယ်။မြန်မာစစ်တပ်ကိုရောင်းချလိုက်တဲ့လက်နက်တွေဟာတိုင်းပြည်ကာကွယ်ဖို့မဟုတ်ဘဲစေအုပ်စုစန့်ကျင်တဲ့နိုင်ငံသားတွေကိုတပ်ဖြတ်နှိပ်စက်ရမှာအထုံးပြုနေတာဖြစ်လို့စစ်တပ်ကိုလက်နက်မယောင်းမှုကုလသမဂ္ဂဆိုင်ရာတမ္မကြီးဦးကျော်မိုးထွန်းကကုလသမဂ္ဂရဲ့လက်နက်ဖြတ်သိမ်းရေးကော်မရှင်အစည်းအဝေးမှာပြောပါရယ်မြန်မာစစ်တပ်စီလက်နက်တွေစီးဆင်းစေတာဟာအပြစ်မဲ့မြန်မာပြည်သူတွေကိုအသက်ဆုံးရှုံးစေဖို့ဖြစ်တယ်လို့လည်းသူကပြောပါရယ်ဒီတွင်မှာဆက်အနာသိမ်းပြီးနောက်စစ်တပ်ကလူဦးရေ 3,200 ကျော်ကိုတပ်ဖြတ်ခဲ့ပြီးဘုံကျဲတိုက်ခိုက်မှုနဲ့မီးရှို့ဖျက်ဆီးမှုတွေကြောင့်နေအိမ် 6,200 ကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့လည်းဦးကျော်မိုးထွန်းကထောက်ပြခဲ့ပါရယ်တိုင်းပြည်ကာကွယ်ဖို့မဟုတ်ဘဲစန့်ကျင်တဲ့နိုင်ငံသားတွေကိုတပ်ဖြတ်နှိပ်စက်ရမှာအသုံးပြုမဲ့ဘလို့အာနာရှင်စီကိုမဆိုတောင်းဝင်တည်တဲ့နိုင်ငံတွေအနေနဲ့
လက်နက်ရောင်းချမှုပြုလုပ်ကြမှာမဟုတ်ဘူးလို့လက်နက်ဖြတ်သိမ်းရေးကော်မရှင်အစည်းအဝေးမှာတမ်မတ်ကြီးဦးကျော်မိုးထွန်းကပြောပါတယ်။မြမစစ်တပ်စီလက်နက်ရောင်းချမှုကိုထိန်းချုပ်တာဟာမြမပြည်သူတွေရဲ့အသက်ကိုကယ်တင်တာဖြစ်တယ်လို့လည်းသူကပြောပါတယ်။ဒါအပြင်တရားဥပဒေစိုးမိုးရေးကိုလစ်လျူရှုပြီးနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေအပါအဝင်နိုင်ငံတကာဥပဒေတွေကိုလိုက်နာမှုမရှိတဲ့မြမစစ်တပ်ကအသေးစားနျူကလ িয়ার ဓာတ်ပေါင်းယုံတိဆောက်ရေးကျိုးပန်းနေတာကိုလည်းနိုင်ငံတကာကအလေးထားအာရုံဆိုင်စောင့်ကြည့်ပေးကြဖို့ဦးကျော်မိုးထွန်းကတိုက်တွန်းခဲ့ပါတယ်။မြမအရေးမှာအတိအကျကြတဲ့သက်ဆိုင်သူတွေနဲ့ဆွေးနွေးနေတယ်လို့အင်ဒိုနိုင်ငံချားယင်းဝင်ကြီးပြောတယ်ဆိုတဲ့အကြောင်းကိုဆက်လက်ပြောပြပေးပါမယ်။မြမအရေးအဖြေရှာဖို့အတွက်လှုပ်ဆောင်နေရမှာအတိအကျကြတဲ့သက်ဆိုင်သူတွေနဲ့ဆက်လက်ဆွေးနွေးနေပြီးတိုးတက်မှုတွေလည်းရှိနေတယ်လို့အာဆီယံအလဲကျဥက္ကဋ္ဌအင်ဒိုနီးရှားနိုင်ငံရဲ့နိုင်ငံချားယင်းဝင်ကြီးကသတင်းစာရှင်းလင်းပွဲတစ်ခုမှာပြောပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်မြန်မာအကျက်အတဲကိုအပြေရှားကူညီပေးဖို့နှစ်စဉ်အလဲကျအာဆီယံဥက္ကဋ္ဌနိုင်ငံတွေရဲ့နိုင်ငံသားရေးဝင်ကြီးတွေဟာအာဆီယံရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တာဝန်ကိုလည်းယူထားကြရတာပါ။အင်ဒိုနီးရှားနိုင်ငံကအာဆီယံအလဲကျဥက္ကဋ္ဌအဖြစ်တာဝန်ယူပြီးနောက်သုံးလတာအတွင်းဆောင်ရွက်မှုတွေကိုသတင်းစာရှင်းလင်းပွဲလုပ်ပြီးထုတ်ပြန်ရမှာမြန်မာအရေးဆောင်ရွက်မှုအခြေအနေတွေကိုအင်ဒိုနိုင်ငံချားရေးဝင်ကြီးကပြောပြခဲ့ပါတယ်။အာဆီယံကကင်ဆယ်ထားတဲ့မြန်မာအရေးဘုံသဘောတူညီချက်တွေအတိုင်းလှုပ်ဆောင်နေပြီးတော့အတိအကျကြနေတဲ့သူတွေနဲ့ဆွေးနွေးနေတယ်လို့ဆိုရမှာအရင်ကမဆွေးနွေးခဲ့ဘူးသူတွေနဲ့လည်းတွေ့ဆုံဆွေးနွေးနေတယ်လို့သူကပြောပါတယ်။ဘယ်သူနဲ့တွေ့တယ်ဆိုတာကိုတော့တိတိကျကျမပြောပါဘူး။အင်ဒိုနီးရှားမတိုင်မီအာဆီယံအလဲကျဥက္ကဋ္ဌတာဝန်ယူခဲ့တဲ့ကမ္ဘောဒီးယားနိုင်ငံတုန်းကတော့မြန်မာအရေးနဲ့ပတ်သက်လို့ဆွေးနွေးမှုတွေလုပ်ရမှာအာဏာသိမ်းစစ်ကောင်စီနဲ့တာထိတွေ့ခဲ့ပါတယ်။မြမအရေးအကျက်အတဲကိုဖြည့်ရှင်းနိုင်ဖို့အတိအကျကြတဲ့သက်ဆိုင်သူတွေနဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ရမှာအကြမ်းဖက်မှုတွေရပ်တန့်ဖို့နဲ့အယက်သားတွေတေဆုံထိခိုက်မှုမြင့်တက်လာစေတဲ့အင်အားသုံးအကြမ်းဖက်မှုတွေကိုရပ်တန့်ဖို့တိုက်တွန်းတောင်းဆိုထားတယ်လို့လည်းအင်ဒိုနိုင်ငံချားယဝင်ကြီးကပြောပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လေကြောင်းတိုက်ခိုက်ခံရလို့ရွှေကူကတိုက်နယ်ဆေးရုံနဲ့လူနေအိမ်တွေပျက်စီးတဲ့သတင်းကိုတင်ဆက်ပါမယ်။ကချင်ပြည်နယ်ရွှေကူမြို့နယ်တောင်ဘက်ကစီတာရွာကိုစစ်ကောင်စီကလေကြောင်းလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာကြောင့်လူနေအိမ်တွေမီးလောင်ပျက်စီးခဲ့တဲ့အပြင်တိုက်နယ်ဆေးရုံလည်းပျက်စီးခဲ့တယ်လို့ရွှေကူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကပြောပါတယ်စစ်ကောင်စီဟာမတ်လ30ရက်ကစလို့ရွှေကူမြို့နယ်တောင်ဘက်ကကျေးရွာတွေမှာစစ်ကြောင်းထိုးလာပြီး KIA PDF ပူးပေါင်းတပ်တွေနဲ့တိုက်ပွဲတွေလည်းဖြစ်နေတာပါရွှေကူမြို့ရဲ့တောင်ဘက်9မိုင်ဝန်းကျင်အကွာကစီတာရွာကိုတော့စစ်ကောင်စီကဧပြီ5ရက်မနေ့ကလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့အပြင်လေကြောင်းကနေ3ချိန်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ရွှေကူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကဆိုပါတယ်။နှစ်ဖက်မြေပြင်ထိတွေ့တိုက်ပွဲအခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူး။စစ်ကောင်စီဟာစီတာရွာအနီးကမန်ဝင်းရွာကိုလည်းမတ်လ30ရက်ကစစ်ကြောင်းထိုးမီးရှို့လို့နေအိမ်100ထက်မနည်းနဲ့ဇပက်ကြီးတွေလည်းပျက်စီးခဲ့ပါသေးတယ်။မန်ဝင်းရွာကိုလည်းစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုလုပ်ခဲ့ပါသေးတယ်။ဒီတိုက်ခိုက်မှုတွေအတွင်းဒေသခံတွေနဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေထိခိုက်သေဆုံးမှုရှိမရှိကိုတော့မသိရသေးပါဘူး။နောက်ဆုံးအနေနဲ့စစ်ကောင်စီကရန်ကုန်မှာလမ်းလျှောက်တကြံလုပ်မယ်ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။အခုနှစ်တကြံပွဲတော်ကိုစီကားဖို့နှီးမျိုးစုံအသုံးပြုကြိုးပမ်းနေတဲ့စစ်ကောင်စီကရန်ကုန်တကြံပွဲတော်မှာပြည်သူရင်ပြင်နဲ့လမ်းလျှောက်တကြံလုပ်မှာဖြစ်ပြီးတော့ဝင်ကြီးအခမဲ့နဲ့နေ့စဉ်လာရောက်နိုင်တယ်လို့နိုင်ငံပိုင်သတင်းစာတွေကနေကြေညာပါဗျ။ဒီလမ်းလျှောက်တကြံကို Royal Apex ကုမ္ပဏီကစီစဉ်တာဖြစ်တယ်လို့ဆိုပါတယ်။ဒေါ်လာရင်းအင်အားစုတွေဖက်ကသတိပေးတိုက်တွန်းတောင်းဆိုမှုတွေရှိနေပေမဲ့စစ်ကောင်စီကတော့အခုနှစ်တကြံစီကားဖို့အတွက်စီးပွားရေးလုပ်ငန်းရှင်တွေကိုဖိအားပေးတောင်းဆိုကစီစဉ်နေတာဖြစ်ပါတယ်။တစ်ဖက်မှာအဲ့ဒီလိုတကြံပွဲတော်စီကားဖို့ကြိုးစားနေတယ်လို့လုံခြုံရေးအင်အားကိုလည်းနှစ်ဆတိုးချပြီးတော့အရက်ဖို့အသွင်ယူလုံခြုံရေးတွေလည်းချထားဖို့စစ်ကောင်စီကစီစဉ်နေတာပါ။နှစ်စဉ်ပြည်လမ်းပေါ်မှာတိဆောက်လေးရှိတဲ့ရန်ကုန်တိုင်းအစိုးရတကြံမန်းတပ်ကိုလည်းအခုနှစ်မှာလုံခြုံရေးအရာပိုမိုအဆင်ပြေနိုင်တဲ့ပြည်သူ့ဥယျာဉ်တွေကိုရွှေ့ပြောင်းဆောက်လုပ်ထားပါတယ်။ပြီးခဲ့တဲ့2022ခုနှစ်တကြံကာလအတွင်းရန်ကုန်မြို့တော်ဝင်မန်းတပ်အပါအဝင်နိုင်ငံတော်ဝန်ကရေကစားမန်းတပ်နဲ့ဖျော်ဖြေရေးမန်းတပ်တချို့အပါအဝင်စစ်အုပ်စုနဲ့ဆက်နွယ်တဲ့နေရာတွေမှာဘုံးပေါက်ကွဲမှုတွေဖြစ်ခဲ့ပါတယ်။အာရဗ္ဗီမြန်မာပိုင်းရဲ့သတင်းတရေအရ2022ခုနှစ်တကြံကာလ၄ရက်အတွင်းနိုင်ငံတော်ဝန်မှာဘုံးပေါက်ကွဲမှု22ကြိမ်ထက်မနည်းဖြစ်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒေါ်လာရင်းအင်အားစုတွေကတော့စစ်ကောင်စီရဲ့တကြံပွဲတော်မှာပြည်သူတွေနဲ့အမှုပညာရှင်တွေဖျော်ဖြေသူတွေပူးပေါင်းပါဝင်မှုမလုပ်ကြဖို့သတိပေးတောင်းဆိုထားကြပါတယ်။စစ်ကောင်စီရဲ့တကြံပွဲတော်မှာမန်းတပ်တွေဦးဆောင်ပြုလုပ်တဲ့သူတွေကိုစစ်ရေးအရာအရေးယူမှာဖြစ်တယ်လို့တကြံမန်းတပ်တွေမှာပါဝင်သူတွေအတွက်ဘယ်ကိစ္စကိုမဆိုတာဝန်ယူမှာမဟုတ်ဘူးလို့လည်းဒေါ်လာရင်းအင်အားစုတွေကဆိုထားပါတယ်။
အခုဆက်လက်ပြီးလိမ်ပိုင်းဆိုင်ရာအကြမ်းဖက်ခံရမှုနဲ့ပတ်သက်တဲ့ဆောင်ရန်ရှောင်ရန်ဤအကြောင်းကိုတင်ဆက်ပေးထားပါတယ်လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုနဲ့ပတ်သက်ပြီးကျမတို့နှုတ်ဆက်နေမယ်ဆိုရင်ဒါကပိုပြီးတော့ကြီးထွားလာမှာပါ။ဟဲ့ तू ဘာဖြစ်သွားလဲ။အိုးဒါကိုကြီးဝင်နေစား။မအားလို့ဝင်ပါလို့မရဘူး။သူနဲ့သူ့မိသားစုရှက်ကွေးနေမယ်။လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကလူမှုအတိုင်းအဝိုင်းမှာဖြစ်ပျက်နေပြီးကျမတို့အလေးထားရတဲ့လူတွေကိုထိခိုက်လာတယ်ဆိုရင်ရောဒါကတကယ်ကိုကိုကြီးကိုယ်တာကိစ္စပဲလား။ဒါမှမဟုတ်ဒါကိုထုတ်ဖော်ပြီးကန့်ကွက်တင်လာကျမတို့ရဲ့လူမှုပတ်ဝန်းကျင်မှာဒီလိုပြဿနာတွေမကြီးထွားလာစေဖို့ကျမတို့ရင်ထဲကအတန်တွေကိုအသုံးပြုရပါမယ်။လိမ်ပိုင်းဆိုင်ရာနဲ့ကြားမအခြေပြုမှုအကြမ်းဖက်မှုတွေကဘယ်သူဘယ်ဝါရဲ့လို့သတ်မှတ်ပြီးမှဖြစ်တာမဟုတ်ပဲအသက်အရွယ်ကြားမအလူမျိုးအပြုတ်မှုအနေထိုင်ဘယ်လိုပဲဖြစ်နေပါစေအချိန်နေရာမျိုးကြုံတွေ့နိုင်ပါတယ်။ဟဲ့ညီမလေးနင်အဆင်ပြေရဲ့လား။လိမ်ပိုင်းဆိုင်ရာစော်ကားမှုဒါမှမဟုတ်အကြမ်းဖက်မှုကိုခံခဲ့ရတယ်လို့ပြောလာသူတယောက်နဲ့တင်ကြုံတွေ့တဲ့အခါသူတို့တွေအတွက်ဖွင့်ဟထုတ်ဖော်ပေးဖို့မတွန့်ဆုတ်ပါနဲ့။တင့်အတန်နဲ့တင့်လုံရက်တွေကကြီးမားတဲ့အပြောင်းလဲမှုတွေပေါ်ဆောင်ပေးနိုင်ပါတယ်။တင်ရတဲ့အခွင့်အရေးတွေနဲ့တင်ချေရတဲ့သူတွေကိုဘယ်လိုကာကွယ်ရမယ်ဆိုတာကိုကျမတို့နဲ့အတူလေ့လာပြီးလိမ်ပိုင်းဆိုင်ရာစော်ကားမှုဒါမှမဟုတ်အကြမ်းဖက်မှုတွေကိုတိုက်ဖျက်ကြရအောင်။ရှင်တန်ကြံရည်ရသူတွေရဲ့စကားတွေကိုသေချာနားထောင်ပြီးယုံကြည်ပေးပါ။အကြမ်းဖက်မှုတွေရဲ့လက္ခဏာတွေနဲ့ကုညီနိုင်မဲ့နည်းလမ်းတွေကိုလည်းလေ့လာကြည့်ပါ။တင့်အတိုင်းဝိုင်းမှာရရှိနိုင်တဲ့ဝန်ဆောင်မှုတွေအကြောင်းကိုလေ့လာသင်ယူတာ။မရှိမဖြစ်လိုအပ်တဲ့ကျန်းမာရေးဝန်ဆောင်မှု၊မိုးကဥပဒေရေးရာဝန်ဆောင်မှုတွေနဲ့အကြံပေးဆွေးနွေးတာ၊စိတ်ပိုင်းဆိုင်ရာပံ့ပိုးမှုတွေပေးတာမျိုးစတာတွေနဲ့ကုညီနိုင်ပါတယ်။လူတိုင်းအတွက်ပုံမှန်လုံခြုံစေဖို့အတူတကွလှုပ်ဆောင်ကြပါစို့။အခုနိုင်ငံတကာသတင်းအစီအစဉ်ကိုနန်းခမ်းကဆက်လက်တင်ဆက်ပေးပါမယ်။ဘရာဇီးနိုင်ငံကမူလတန်းကြိုကြောင်းတစ်ခုတည်းမှာအမျိုးသားတအူးကပစိန်ကင်ပြီးဝင်ရောက်ရန်ပြူတိုက်ခိုက်ခဲ့တာကြောင့်ကလေးငယ်၄ဦးသေဆုံးခဲ့ကြောင်းသိရပါဗျ။ဘရာဇီးတောင်ပိုင်းဆန်နာကာတာနီရာပြည်ထဲထဲကဖြစ်စဉ်မှာအသက်၂၅နှစ်အရွယ်တရက်ခန့်ဟာကျောင်းနိုင်ငံကိုကြုံဝင်ပြီးပစိန်ငယ်တလက်နဲ့ကလေးတွေကိုရံပြုတ်ခဲ့တာဖြစ်ပါတယ်။ကလေးတွေကိုကာကွယ်ဖို့ចောင်းဝင်နှန်းတွေရောက်လာတဲ့အချိန်မှာတော့တရခန်ကထွက်ပြေးသွားခဲ့ပါတယ်။ဒါပေမဲ့အခင်းဖြစ်တဲ့ဧပြီ5ရက်မှာပဲသူကရဲတွေစီမှာသွားအဖမ်းခံခဲ့ပါတယ်။တရခန်ဟာကလေးတွေကိုဘာကြောင့်ရရက်ဆက်ဆက်တိုက်ခိုက်ခဲ့တယ်လဲဆိုတာကိုတော့လုံးလုံးဆယ်မသိရသေးပါဘူး။သူလက်ချက်ကြောင့်အသက်၄နှစ်နဲ့၅နှစ်ကြာယောက်ျားလေး၃ဦးနဲ့အသက်6နှစ်အရွယ်မိန်းကလေးတဦးအသက်ဆုံးရှုံးခဲ့ပြီးတခြားကလေးငယ်5ဦးဒဏ်ရာရရခဲ့ပါတယ်။အဲ့ဒီတည်းကအသက်3နှစ်နဲ့5နှစ်ကြားအရွယ်ကလေး4ဦးကဆေးရုံတက်နေရပြီးအခြေအနေတည်ငြိမ်နေတယ်လို့ဆိုပါတယ်။နောက်ထပ်ကလေးတစ်ယောက်ကတော့ပုံးဘက်ဒဏ်ရာလောက်တာရရှိခဲ့ပါတယ်။ကျောင်းကသတင်းဆိုးကိုကြားပြီးပြီးချင်းအလွန်အမင်းစိတ်ပူနေတဲ့မိဘတွေဟာမူကြိုကျောင်းရှိရာကိုအပြေးအလွှားရောက်ရှိလာကြပါတယ်။ပြီးတော့ကန်ဆိုးရှာတဲ့ကလေးငယ်တွေထဲမှာကုသသမီးတွေပါမပါဆိုတာကိုအသေးအသန်စုံစမ်းမေးမြန်းနေတာတွေ့ခဲ့ရပါတယ်။ပြစ်မှုကျူးလွန်သူရဲ့နောက်ကျောင်းကိုစုံစမ်းကြည့်ရမှာမူးယစ်ဆေးသုံးဆွဲမှုအကြမ်းဖက်မှုမှတ်တမ်းတွေရှိခဲ့ပြီး2021ခုနှစ်မတ်လတုန်းကပထွေးဖြစ်သူကိုဓာတ်နဲ့ထိုးဘူးတယ်လို့ရဲတွေကပြောပါတယ်။ဘရာဇီးသမ္မတလူးဝစ်အင်နာစီယာလူလာဒါဇီဗာကတိတိုက်ခိုက်မှုဟာမကောင်းဆိုးဝါးဆန်လွန်းတဲ့လှုပ်ရွမျိုးလို့ဝေဖန်ခဲ့ပါတယ်။စာဥပေါ်လိုမျိုးတွေကကျောင်းတကျောင်းမှာအသက်73နှစ်အရွယ်ကျောင်းသားတယောက်ကဓာတ်နဲ့ထိုးလို့ဆီယာမတူသေဆုံးပြီးနောက်ထပ်၅ဦးဒဏ်ရာရခဲ့တဲ့မှုခင်းအပြီးတပတ်မပြည့်ခင်မှာအခုလိုအခြေအနေဆိုးမျိုးထပ်မံပေါ်ပေါက်လာတာဖြစ်ပါတယ်။ဝါဆော့မြို့တော်စီရောက်ရှိလာတဲ့ယူကရိန်းသမ္မတဗိုလိုဒီမာဇလန်စကီကိုဗိုလန်သမ္မတကလိုက်လိုက်လဲလဲကြိုဆိုခဲ့ပါတယ်။ရုရှားကအိမ်နီးချင်းယူကရိန်းနိုင်ငံကိုကျူးကျော်စစ်ဆတင်ဆင်နွှဲချိန်ကတည်းကဗိုလန်ဟာယူကရိန်းရဲ့အရင်နီးဆုံးမဟာမိတ်အဖြစ်ယက်တည်ပေးခဲ့ပါတယ်။လောလောလတ်လတ်အနေနဲ့ဗိုလန်ဟာလက်တပ်မှလက်ရှိအသုံးပြုနေတဲ့ MiG-29 တိုက်လေယာဉ်တွေကိုယူကရိန်းစီခွဲဝေပို့ဆောင်ပေးထားပါတယ်။ဧပြီ5ရက်မှာတော့ဇလန်စကီဟာစစ်ပွဲကာလအတွင်းပထမဆုံးအကြိမ်အဖြစ်ဗိုလန်ကိုရောက်ရှိခဲ့ပြီးသမ္မတအန်ဒါဇက်ဒူတာကဝါဇောမြို့တော်မှာသူ့ကိုတခမ်းတနားကြိုဆိုတွေ့ဆုံခဲ့ပါတယ်။သမ္မတနှစ်ဦးဆွေးနွေးကြချိန်မှာဒူတာကဗိုလန်အနေနဲ့ယူကရိန်းနဲ့ရင်ပေါင်တန်းအတူလက်တွဲယက်တီပေးနေအောင်မယ်လို့ကတိပြုသွားခဲ့ပါတယ်။ဒါအပြင်ဇလန်စကီဟာဗိုလန်နိုင်ငံရဲ့အမြင့်ဆုံးဂုဏ်ပြုစုဖြစ်တဲ့လင်းယုံဖြူစုကိုလည်းသမ္မတဒူတာစီကနေလက်ခံရရှိခဲ့ပါတယ်။
အရင်ကဇလန်စကီဟာစစ်ပွဲကာလပြည်ပခရီးစဉ်တချို့ကိုတွားရောက်ရာမှာကြိုတင်မကြေညာပဲလုံခြုံရေးအစီအမံတွေတင်းတင်းကြပ်ကြပ်ပြင်ဆင်လေးရှိပေမဲ့အခုခရီးစဉ်မှာတော့ဇလန်စကီဟာစနီးဖြစ်သူနဲ့အတူပေါ်ပေါ်ထင်ထင်ပဲခရီးသွားခဲ့တာဖြစ်ပါတယ်။တမ်ဒနှစ်ဦးအတူတွဲပြီးမိန့်ခွန်းပြောချိန်မှာဇလန်စကီကယူကရိန်းကိုမစွန့်ပေပဲအတူရှင်တွဲရည်တည်ပေးခဲ့တဲ့အတွက်ဒူဒါကိုရောဘိုလန်ပြည်သူတွေကိုပါအထူးကျေးဇူးတင်ပါတယ်လို့ထည့်ပြောသွားပါတယ်။ဒူဒါကလည်းဇလန်စကီကိုထူးခဲ့တဲ့အရေးအချင်းတွေနဲ့ပြည်စုံတဲ့ပုံကိုတူအဖြစ်ချီးကျူးပြီးတမ်ဒနန်းတော်မှာစုတစိတ်အံ့နင်းခဲ့တာဖြစ်ပါတယ်။စစ်ပွဲကာလအတွင်းဇလန်စကီဟာဘိုလန်အပါအဝင်နေတိုးမဟာမိတ်အဖွဲ့ဝင်နိုင်ငံတွေနဲ့ဆက်ဆံရေးပုံမနီးကပ်အားကောင်းလာခဲ့ပါတယ်။နေတိုးရဲ့အကြီးအကဲဂျန်စတိုဒန်ဘတ်ကလည်းဇူလိုင်လကျရင်လစ်သူယေးနီးယားနိုင်ငံရဲ့မြို့တော်ဗီနီးယပ်စ်မှာကျွမ့်မဲ့နေတိုးမဟာမိတ်ညီလာခံစီတက်ရောက်ဖို့ဇလန်စကီကိုဖိတ်ကြားထားကြောင်းသိရပါတယ်။ဆက်လက်ပြီးတော့စာရေးဆရာလင်းခါကသူ့ရဲ့ SC တပုတ်ကိုကိုယ်တိုင်ဖတ်ပြပေးထားပါတယ်။အိမ်မက်ထဲကခွေးတွေကျွန်တော်ခွေးတွေကိုကြည့်ပဲစတိုက်အိမ်မက်မှတ်နေတာနှစ်လလောက်ရှိပြီ။ဘာဖြစ်လို့မှန်းလဲမသိဘူး။အိမ်မက်မှတ်လိုက်တိုင်းခွေးတွေကပပလာတယ်။တခါလေဆိုရင်အိမ်မက်မှတ်နေတဲ့ကိုအိမ်မက်ထဲမှာခွေးမပါသေးမှန်းသတိရပြီ။ခွေးတကောင်ပေါ်များတွေ့ရလိမ့်မလားလို့ကျွန်တော်ကရှာနေသေးတာအဲ့။ခွေးတွေကလည်းတနည်းနည်းနဲ့တော့ပါလာတာပဲ။ကျွန်တော်အိမ်မက်တွေနဲ့ခွေးတွေဘလို့ပတ်သက်နေတယ်လဲမသိဘူးပထမတစ်လလောက်ထိကျွန်တော်ကတော့တာမန်ပါပဲထူးထွေတွေးမနေအားပါဘူးကိုယ်တိုင်ကတကယ်အပြင်လောကမှာလဲခွေးချစ်သူခွေးတွေနဲ့လက်ပွန်းလေးနေလေးရှိသူဆိုတော့အိမ်မက်ထဲကခွေးပါတာဘာမှမခံစားရဘယ်နဲ့မှမနေဘူးဒါပေမဲ့တဖြည်းဖြည်းအိမ်မက်တိုင်းခွေးပါတာကရက်ဆက်လက်ဆက်ဖြစ်လာတော့ကျွန်တော်ဟာကဘာမှနာမည်မပေးရသေးတဲ့ဆီယောဂါတစ်ခုခုများခံစားနေရလိမ့်လားလို့ကိုကိုကိုထင်လာတယ်ကျွန်တော်ဒီလိုဆိုရင်အိမ်မက်ဆိုတာကအစွဲလန်းတက်တက်ပါပဲအခြားဘာမှထူးထူးခြားခြားမဟုတ်ဘူးတချို့တွေပြောတာမျိုးဆိုရင်အိမ်မက်ဆိုတာလူရဲ့အငုံစိတ်တွေကိုတနည်းတလန်းနဲ့သွားဖော်ထုတ်တဲ့အရာဘလာဘလာဘလာပေါ့လေဒါတွေလည်းကျွန်တော်ကောင်းတဲ့တိတ်မရှိပါဘူးကျွန်တော်ကဟိုဟာဒီဟာဟိုလူဒီလူတိတ်ယုံကြည်တတ်တဲ့လူလည်းမဟုတ်ဘူးဆွဲလန်းရအောင်ကလည်းရုပ်ရှင်မင်းသမီးဆက်စီမော်တဲ့အစားအသောက်တစ်ခုခုဒီလိုဟာတွေဆွဲလန်းမှာပေါ့ခွေးတော့ဘယ်ဆွဲလန်းမလဲဒါပေမဲ့ဗျာအိမ်မက်မတိုင်ခွေးတွေပါပါလာတာနှစ်လကျော်နီနီရှိလာပြီခွေးတွေပါလာတယ်ဆိုတာမှလည်းပုံတရံတစ်ခုတည်းအเจ้าရတစ်ခုတည်းပါပုံပါနီးတစ်ခုတည်းနဲ့မဟုတ်ဘူးခွေးကလည်းရွယ်စုံစိုက်စုံငူကင်းစားအမွှေးတော်မပေါက်သေးတဲ့အရွယ်ကနေငုတ်တုတ်ထိုင်နေကျွန်တော်ခါကြော်ကြော်လောက်ထိကြီးတဲ့ခွေးကြီးတွေထိခွေးမျိုးစားဆိုတာလည်းစုံတယ်ဒါပေမဲ့ဗမာခွေးပဲကျွန်တော်ကသိတယ်ကျန်တဲ့ဘိုးခွေးတွေကြတော့ဘယ်ခွေးကပါနေမယ်ဘယ်ခွေးကပါမျိုးစားကျွန်တော်မသိပါဘူးအဲ့လိုကျွန်တော်မသိဘဲနဲ့မြန်ပပလာတတ်တဲ့ခွေးတွေကိုကျွန်တော်ဖြင့်အံ့ဩလို့ဆုံးဘလို့ခွေးရဇမန်နားမလဲငငယ်တော့အိမ်မက်တွေမှတ်ခုပါတယ်အပြင်မှာတစ်ခါမှမမြင်ဘူးတဲ့မိန်းကလေးတယောက်ကိုကိုမရောက်ဘူးတဲ့နေရာဒေသတစ်ခုမှာကိုမကြားဘူးတဲ့ဘာသာစကားတစ်ခုနဲ့ချစ်စကားပြောနေတယ်ဆိုတာမျိုးလူရောက်ရွယ်အဆူကိုနဲ့ရွယ်သူမင်းကလေးတူနဲ့အိမ်မက်ထဲတင်ချစ်တင်းတော့နေတာကြုံရဘူးလေ။ဒါတော့ဒါတွေကအကျိုးနဲ့အကြောင်းနဲ့ရှိတယ်။ခွေးနဲ့ကဘလို့အကျိုးကြောင်းလဲကျွန်တော်လည်းရှင်းမပြရဘူး။တာမန်အဖင်တော့ကျွန်တော်ကခွေးချစ်တတ်သူပါ။ကြောင်တော့မချစ်ဘူး။ခွေးချစ်တတ်သူတယောက်အနေနဲ့ခွေးတွေလည်းအများကြီးမွေးဘူးပါတယ်။လမ်းမေးခွေးတွေပဲပေါ့။ဒုတိယမွေးခဲ့ဘူးလေ။ရေချိုးပေးတယ်အစာကျွေးတယ်။တစ်ခါလေအနာရီပါရီရှိရင်ဟုတ်ဟုတ်မဟုတ်ဟုတ်ပါစီတမောကိုထောင်းပြီ။အနာကိုသိပ်ပေးဘူးလေဒါကကျွန်တော်ခွေးနဲ့ဘလို့နေထိုင်ခဲ့ဘူးလေဆိုတာပြောပြတာပါဘဝမှာခွေးဆယ်ကောင်လောက်ကိုယ်တိုင်ကိုယ်ကျမွေးခဲ့ဘူးလေဒါပေမဲ့ဒီလောက်ပဲအဲ့ဒါတွေကလည်းကြာလာပြီအခုဆိုခွေးမမွေးပြစ်တော့တာအောင်၃-၄နှစ်မကရှိနေပြီဒီလိုကာလကြမှာဘလို့ဖြစ်လို့အိမ်မက်ထဲခွေးတွေပပလာရတာလဲဆိုတာကိုနားကိုမလည်နိုင်ဘူးပေါ့စိတ်လဲလေတာပေါ့ခွေးရုပ်ရှင်တွေများအကြည့်များနေလို့လားမဟုတ်ပါဘူးအဲ့ဒါတွေကလည်းကြာပါပြီဒါပေမဲ့ကြည့်ဦးတဲ့ရုပ်ရှင်တွေကခွေးတွေလည်းပါလာတာပဲဓမတ်စကားတွေကမိုင်လိုတို့မင်းသားကြီးရစ်ချက်ကြီးပါတဲ့ဟာချီစကားတွေကခွေးကလေးဟာချီတို့နောက်ပြီး101ဆိုတဲ့ခွေးတခုစကားလေးအဖြူနဲ့ကွက်ခွေးလေးတွေကိုအေးကွန်စုပ်ဝစ်ချင်တဲ့မိမကြီးကခိုးတဲ့ခွေးလေးတွေအများစုကတော့ဗမာခွေးတွေပါပဲကျွန်တော်မွေးခဲ့ဘူးတဲ့ခွေးလေးတွေလည်းကြာရဆက်ရုပ်ကနေပါလာတာပဲမမိနေတဲ့အိမ်မက်တစ်ခုနှစ်ခုအကြောင်းပြောပြအောင်မယ်အိမ်မက်တစ်ခုထဲမှာကျွန်တော်ဟာလမ်းကျယ်ကြီးတစ်ခုပေါ်မှာတေးရှင်ကြီးပြီးနေရတဲ့
ဘာကိစ္စနဲ့တေးရှည်ရတာလဲတော့မသိဘူးဗျာကျွန်တော်ကအိမ်မထဲကိုနောက်ကိုလှည့်ကြည့်လှည့်ကြည့်လို့ကြောက်ဝါလန့်အားနဲ့ပြေးနေတာတော့မှတ်မိတယ်အဲ့လိုပြေးနေတော့လမ်းရဲ့တနေရာရောက်တော့ကျွန်တော်ကလမ်းဘေးကအိမ်တိမ်ကိုလှမ်းကြည့်လိုက်တယ်တဲ့အဲ့ဒီအိမ်အောက်မှာကျွန်တော်မွေးခဲ့ဘူးတဲ့ခွေးမတစ်ကောင်ကသူ့ကလေးတွေကိုရှာနေရက်နေတယ်ဒါနဲ့ကျွန်တော်လည်းအဲ့ဒီအိမ်အောက်ကိုသွားခွေးမကြီးကိုလည်းခေါင်းဝေပုတ်ပြီးခွေးကလေးတွေကိုလည်းမချီပြီးတခြားကြည့်လုံနေတဲ့ခုနကတေးရရှည်ရဆိုတာတွေမရှိတော့ဘူးဗျအိမ်မထဲမှာအဲ့ဒီပြေးလာတယ်ဆိုတာတော့မမှတ်မိတော့ဘူးတတရရပဲအဲ့ဒီလိုလုံနေတော့ခွေးမကြီးကကျွန်တော်ကိုပြုံးပြုံးကြည့်ပြီးပြောတယ်လူချင်းတစ်ကောင်းနှစ်ကောင်းယူသွားလေအမတွေတော့ယူမသွားနဲ့ပေါ့တဲ့ခွေးကစကားပြောတော့လည်းအိမ်မထဲမှာဆိုတော့မထူးဆန်းပါဘူးကျွန်တော်ကလည်းစကားပြန်ပြောနေတဲ့အေးနောက်တော့လေလာယူသေးရပေါ့တဲ့အဲ့ဒါအိမ်မတစ်ခုဇလန်းကဒါပဲနောက်အိမ်မတစ်ခုရှိသေးတယ်အဲ့ဒါကပင်လယ်ကမ်းကြီးမှာကျွန်တော်ကအုံးရီလေးတောက်ပင်လယ်ပြင်ကြီးကိုငေးကြည့်လုံနေတော့မှာပေါ့ကလေးလေးတယောက်ကိုတော်တော်ကြီးကိုကြည့်တဲ့ခွေးကြီးတစ်ကောင်ကလိုက်ကင်နေတာကလေးလေးကလည်းပြေးရပေါ့ကလေးလေးကိုမှလည်းခွေးကြိုက်ထားရတယ်ဘရဘွားနဲ့ကျွန်တော်လည်းအဲ့ဒါနဲ့ဒီကလေးတော့ငါမဝင်မကဲရင်ခွေးကြိုက်တာနဲ့တေးတော့မှာလို့စိတ်ကတွေးပြီးဒရင်ဘက်ပေါ်ကထားလိုက်တဲ့အဲ့လိုဒရင်ဘက်ပေါ်ကထားလိုက်တာနဲ့ကျွန်တော်ကလည်းခွေးတကောင်ဖြစ်သွားတဲ့အိမ်မထဲမှာကျွန်တော်လည်းတော်တော်စိတ်ညစ်သွားတယ်ဟာကွာငါဘာသာငါအေးအေးလေးနေတာခုတော့ဘလို့ဖြစ်လို့ခွေးဖြစ်သွားတယ်မသိဘူးကွာလို့အိမ်မထဲမှာတွေးနေမိရဲ့ခုနကလိုက်ကြိုက်နေတဲ့ခွေးတို့ပြေးနေတဲ့ကလေးတို့လည်းမရှိတော့ဘူးအိမ်မတွေဆိုတာကတော့ကျိုးချောင်းစီလေးရောမဖြစ်မှန်းကျွန်တော်သိပါတယ်ဒါပေမဲ့အဲ့ဒီလောက်အဆက်ဆက်မဲ့တဲ့ဇလန်းမျိုးတွေနဲ့အိမ်မက်မျိုးတွေကတော့ကျွန်တော်ပေါ်ကတခုလုံးပဲဘလောက်များမဖူးမှလဲမခဲ့သမျှခွေးဇလန်းတွေတော်တော်များများကအဲ့ဒါမျိုးတွေချီပါပဲဇလန်းကောင်းကောင်းယုတ်တိရှိရှိခွေးအိမ်မက်တွေလည်းမက်ပါတယ်နှစ်လတွင်းကိုမက်တာဆိုတော့အိမ်မက်ကအမဲဆုံးလာတယ်ယုတ်တိရှိတယ်ဆိုတော့အိမ်မက်မျိုးကဒီလိုပေါ့ဒါလည်းကျွန်တော်မက်တဲ့အိမ်မက်တွေတွေကနေကောင်းလို့ရရတခုကောင်းနှုတ်ပြတာပါဒီအိမ်မက်ဆိုရင်ယုတ်တိလည်းရှိတဲ့အပြင်ထူထောင်ထူးဆန်းနေသေးတယ်ယုတ်တိရှိစွာထူးဆန်းတာမျိုးပေါ့လေကျွန်တော်ဟာပေတီလေလွင့်အင်းရနေထွက်ပြေးလာတဲ့လူငယ်တယောက်ပေါ့ခစ်ကလည်းတကယ်ခစ်ပြက်ကြီးအမောင်ခစ်ကြီးကျွန်တော်တို့ပေတီလေလွင့်နေတဲ့လူငယ်တွေဆိုတာလည်းကျွန်တော်ပတ်ဝန်းကျင်မှာအများကြီးပေါ့ကျွန်တော်ကအတူတူအရကလေးတောက်လိုက်ဆေးကူးရင်လိုက်တစ်ခါတလေလဲကျင်းမြောင်းလာတဲ့လောကဓမ္မတွေကိုရှာတွေ့လိုက်နဲ့နေနေကြတဲ့တရက်မှာတော့ကျွန်တော်တို့ကတတော်ကြီးကိုမြင်လို့နဲ့တောင်ကြီးတစ်ခုကိုတက်နေကြတဲ့ပထမတော့အိမ်မထဲမှာကျွန်တော်နဲ့အတူတူအဲ့ဒီတောင်ကုန်းကြီးကိုတက်နေတဲ့လူငယ်တွေအများကြီးပဲတောင်ထိပ်မှာဘာရှိတယ်တော့ကျွန်တော်လည်းမသိဘူးကြံတဲ့ကောင်တွေဆိုတာလည်းကျွန်တော်အိမ်မထဲကကောင်တွေဆိုတော့ကျွန်တော်တော့မသိတာဒီကောင်တွေလည်းသိမဲ့ပုံမရှိဘူးတချို့လဲကြောပလာတချို့လဲစုပ်ပြက်နေတဲ့အင်းကြီးဘောင်းမီတွေနဲ့ပေါ့မျက်နာတွေကတော့စုပ်ချွန်းချွန်းတောင်မကျိုးတဲ့မျက်ခွက်တွေကြီးပါပဲဒါပေမဲ့တောင်ပေါ်တည်ရင်တည်ရင်နဲ့ကျွန်တော်အနားမှာကျွန်တော်ပါဝင်၃ယောက်ပဲရှိတော့တယ်တဲ့တယောက်ကိုအပြင်မှာကျွန်တော်တည်တယ်တယောက်ကတော့ဘယ်သူမှကျွန်တော်မသိဘူးအဲ့ဒီတုံးယောက်ထဲမှာကျွန်တော်ကနောက်ဆုံးပဲတောင်တက်တယ်ဆိုတာကလည်းကျွန်တော်တို့အပြင်မှာဈေးကြီးဖျားပထိုးရှိတဲ့တောင်တွေတက်ရတယ်လို့ဇောင်းနှန်းနဲ့လေကားနဲ့မဟုတ်ဘူးဗျတောင်ကြီးကပြောင်ချောကြီးအဲ့ဒီမှာတောင်ပေါ်ကပစ်ချပေးထားတဲ့ကျိုးကြီးတွေကိုဆွဲခိုးပြီးတက်နေကြတာတောင်ပေါ်ကဘယ်ကောင်ကကျိုးတွေပစ်ချပေးနေတယ်တော့ကျွန်တော်လည်းမသိဘူးလက်တွေကလည်းစုပ်ပြန့်နေပြီတကယ်အပြင်မှာဆိုဘယ်တက်နိုင်မလဲခုနကပြောလို့လှေကားနဲ့ဇောင်းတန်းနဲ့တောင်ပေါ်တက်တာတော့အလန့်၃၀လောက်တက်ပြီးကျွန်တော်ဟိုက်နေပြီ။ပေါင်ကွာနေပြီ။အဲ့လိုကျွန်တော်တို့၃ယောက်သားတက်နေရင်လည်းထူးဆန်းတာတစ်ခုပဲပြအောင်မယ်။ကျွန်တော်တို့၃ယောက်ကတောင်လဲတက်နေရင်လည်းပြင်းလဲမပြင်းရအောင်တယောက်နဲ့တယောက်အလှည့်ကြပုံမြင်တွေလည်းပြောနေကြတာတဲ့။ပြောနေတဲ့ပုံမြင်တွေကလည်းတောင်တက်နေတဲ့လူတွေအကြောင်းပဲတဲ့။လူလဲဗျာ။တောင်တက်နေရင်တော့တောင်တက်နေတဲ့ပုံမြင်အကြောင်းပြောတာတော့ယူမိုက်တာပြင်းဖို့ကောင်းတာရှိအောင်မလား။တို့တော့အိမ်မက်ထဲမှာတော့အဲ့ဒီလိုပြောနေကြတာပဲဒါနဲ့နောက်ဆုံးမှာတော့ကျွန်တော်တို့၃ယောက်သားတောင်ပေါ်ရောက်သွားကြတယ်တဲ့အဲ့ဒီလိုတောင်ပေါ်ရောက်တော့ဒီကောင်တွေနှစ်ယောက်ကတယောက်တည်းဥရန်ကျူးနေကြတယ်ယောက်ျားဘာသာကောင်းကွန်တမော့ကျဲကိုစွတ်မယ်ဘာညာပေါ့ဗျာတယောက်တည်းလေမင်းကျော်ကြီးတွေထောင်နေအောင်អော်နေကြတာပဲရော့အဆူတော်တွေလိုပဲဗျာပြီးတော့ဒီကောင်နှစ်ကောင်သူတို့ဘာသာသူတို့អော်ယုံနဲ့အားမရကြဘူးကျွန်တော်ကအော်ဖို့တိုက်တွန်းကြရောစားတိုက်တော့ကျွန်တော်ကမအော်ခြင်းဆက်စရာကြီးกว่าလို့ထင်နေတာတဲ့တောင်အောက်ကလူတွေအများကြီးကကျွန်တော်တို့ကိုကြည့်နေတယ်လို့ခံစားနေရတယ်တဲ့ဒါပေမဲ့ဒီနှောင်းကတိုက်တွန်းအကြီးလာတော့လဲကျွန်တော်ကလဲကဲဒ
ဒီလောက်တော့ရှိလာတာကငါလည်းအော်မယ်ကွာစိတ်ထဲလည်းပေါ့သွားတာပေါ့လို့တွေးတယ်ပေါ့တွေးနေတော့ရှိသေးတယ်ဗျကျွန်တော်လက်ထဲမှာပေါက်တူးတက်လက်ရောက်နေတဲ့အဲ့ဒါဖះအလောင်းဆက်တော်တစ်ခုလေးရဲ့ဇလန်းဗျကျွန်တော်မှတ်မိတယ်ပေါက်တူးကတော့ကပင်ရံကနေပစ်ချပြီးအောင်မီအောင်မီလို့អော်တဲ့ဆက်ဗျကျွန်တော်လည်းစိတ်ထဲကအဲ့ဒီဆက်တော်အတိုင်းလိုက်လို့ချင်တာမဟုတ်ပေမဲ့ပေါက်တူးကြီးကလက်ထဲကင်ထားလဲမလုပ်ဘူးလေဗျဒါနဲ့ပေါက်တူးကြီးကိုတောင်းအောင်ပစ်ချလိုက်ပြီးအောင်မီအောင်မီလို့អော်နေတော့တာပဲတဲ့အဲ့ဒီမှာအိမ်မက်ကပြီးကနေပြီဗျဒါပြီးခဲ့တဲ့နှစ်ရက်ကမှကျွန်တော်မှတ်ခဲ့တဲ့အိမ်မက်အဲ့ဒါခင်ဗျားတို့တတိထားမိတာအဲ့ဒီလောက်ထိခွေးမပါသေးဘူးပေါက်တူးကြီးကိုတောင်းအောင်ပစ်ချကျွန်တော်အောင်မီအောင်မီអော်နေတော့မှာပေါ့ဟာငါအိမ်မက်ထဲခုထိခွေးလည်းမပါသေးပါလားလို့အိမ်မက်ထဲမှာပဲစဉ်းစားမိသွားတယ်တဲ့ထူးဆန်းချက်ကအဲ့ဒီလိုစဉ်းစားမိနေတော့မှာထိတ်ကောင်ငါရှိပါတယ်ကွာမင်းတို့ဘယ်တောင်ထက်ရောက်ရောက်မင်းတို့တက်တဲ့တောင်ထက်ပုံမြင့်တဲ့တောင်တိုင်းမှာငါရှိနေတယ်ဆိုပြီးတန်တတန်ကြားလို့မော့ကြည့်တော့ကျွန်တော်တို့ခေါင်းပေါ်မှာကျွန်တော်တို့တောင်ကြီးကိုမိုးနေတဲ့တောင်ထုပ်ကြီးတစ်ခုမှာကျွန်တော်မွေးခဲ့မှုတဲ့ခွေးကပြုံးပြုံးကြီးကျွန်တော်ကိုကြည့်နေတာတဲ့ကျွန်တော်လည်းအဲ့ဒီခွေးကိုမြင်လိုက်ရမှအော်တော်သေးတာပေါ့လို့တွေးမိပြီးလန့်နိုးလာတာပဲအဲ့လိုပြကျွန်တော်လည်းတော်တော်စိတ်ညစ်နေပါပြီခွေးမပါရင်မပြီးတဲ့အိမ်မက်တွေလည်းမမတ်ချင်တော့ဘူးအိမ်မက်ရင်ခွေးတွေတွေ့ရအောင်မယ်ဆိုတဲ့အသည့်နဲ့အိတ်တောင်အိတ်ချင်းဒါပေမဲ့လူဆိုတာအိတ်ကိုအိတ်ရမယ်တတော်ပါအိမ်မက်မက်ကိုမက်ရမယ်တတော်ပါဗျစိတ်များလည်းတော်တော်ညစ်နေပါလေကျွန်တော်ယူနေတာလည်းမဟုတ်ပါဘူးအိမ်မက်ထဲခွေးတွေပါလာတာကလွဲရင်ကျွန်တော်နေတွေကတာမှန်ပါပဲတခုရှိတာအိမ်မက်ကနေတိုင်းမက်နေတာမျိုးတော့လည်းမဟုတ်ပါဘူးတချို့ရက်တွေမှာတချို့တဲ့အိတ်မအိမ်မက်မှမမက်ပဲမနဲ့မိုးလင်းကြီးကြီးလင်းလင်းထားရတဲ့နေမျိုးတွေလည်းရှိပါတယ်တို့တော့အိမ်မက်မှန်ရင်တော့ခွေးကပါကိုပါလာတယ်။အိမ်မက်ထဲကခွေးတွေဘယ်ပုံပဲနီးထုတ်ပြရမယ်မှန်းလဲကျွန်တော်မသိဘူး။အိမ်မက်ထဲစီပင်ကအစိတ်ကျွေးအသက်အဖွဲတော့တခါမှမတွေ့ဘူး။ပြောတာပြောရတယ်။အဲ့ဒီနီလန်းလည်းကျွန်တော်မကြိုက်ဘူး။ရက်ဆက်လုံးနေလို့တွေးမိတယ်။ဖြစ်နိုင်ရင်ကျွန်တော်ကအချင်းအောင်မတက်ချင်ဘူး။ကျွန်တော်ကတနာလဲတနာတတ်တယ်။သူတို့ဘာအသက်တက်မှုပြောနေ။နာကျင်အောင်တော့မလုပ်ရပါဘူး။အိမ်မက်ထဲကခွေးတွေကလည်းကျွန်တော်အဲ့ဒီလိုစိတ်ထားရှိရများတိနေလို့လာတော့မသိဘူး။တစ်ခါတစ်ခါပူပူလူပါဝလာတယ်ခတ်တော့ခတ်တာပါပဲဗျာဒီအနေရဲ့ pocket အတန်လွင်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည9နာရီတိုင်းမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ဒီအနေရဲ့ Facebook page ကနေအပြင်အန်က Spotify နဲ့ Google Pocket တို့တွေကနေတဆင့်လဲနားဆင်နိုင်ပါတယ်ရှင်Thank you.